ကဲအားလုံးပဲမင်္ဂလာပါကိုရီမတွေအားလုံးပဲမင်္ဂလာရှိသောချိန်ခါသမီးလေးပါကဲတူတီမီလေးရဲ့အကောက်တစ်ကလေးရရင်ငါကငါမတွေအားလုံးပဲပြန်လည်ကြိုဆိုလိုက်ပါတယ်မီလေးရဲ့ကိုရီမတွေအားလုံးပဲအခုချိန်ကစပြီးတော့စိတ်ချမ်းသာရေးကိုကြီးကျမကြီးလူမှုရေးစီးပွားရေးကျမကြီးအားလုံးပဲစားစားရရအစီအမီချုံးမှုကြပါစေနော်စိတ်သွားတိုင်းကိုပါကြပါစေလုံရင်စာနာလေးလည်းတလုံးလုံးပါလေးပြည့်စုံကြပါစေပေါ့နော်ကဲကိုရီမတွေအားလုံးပဲနော်ငါကငါမတွေအားလုံးပဲအခုမှကြည့်တဲ့လူသစ်ကိုရီမတွေအားလုံးက channel လေးကို subscribe မနှိပ်ရသေးမီလေးရဲ့ကောက်စစ်ကလေးကို channel subscribe ခေါင်းလောင်းလေးကိုနှိပ်ပေးသွားကြပါအများသူငါပါအောင်လို့ share လို့ရတဲ့နေရာလေးတွေအ share ပေးတော့မျှဝေလို့ရတဲ့နေရာလေးတွေတက်နိုင်တာမျှဝေသွားကြပါနော်ကိုရီမတွေအားလုံးပဲတူတယောက်မကြအားပေးဝိုင်းရမှုလေးတွေလိုချင်ပါတယ် like လက်မလေးနဲ့ share လို့ရတဲ့နေရာလေးတွေ share ပေးသွားမျှဝေလို့ရတဲ့နေရာလေးတွေတက်နိုင်နေမှာမျှဝေပေးသွားနော် comment လေးတွေမှာလေး okay ဆိုပြီးတော့တောက်လျှောက်ကလေးတူတယောက်မကြမှတ်မိသွားကြပါဒါမှလည်းတင်ရတာညီမအားရှိမှာမဟုတ်လို့ပါကဲငါကငါမတွေအားလုံးပဲဒီရပိုင်းကတော့နော်အားလုံးပဲအဆင်ပြေတယ်ပေါ့နော် like ဆော့တဲ့တူရီမေလေးရဲ့ကဏ္ဍလေးတွေကို like ဆော့တဲ့ကိုရီမတွေအားလုံးဆိုရင်အဆင်ပြေမှာပါနော်အကိုရီမတွေအားလုံးပဲဒီနေ့လာအဖွင့်နေတုန်းကတင်ပေးထားခဲ့တာနေကုန်ပတ်တီးကတော့အဆင်မပြေဖြစ်သွားတယ်ဟိုးမကျော်ဇာတို့ပတ်တီးပေးသွားတာပေးခဲ့တာ3ပတ်တီးနဲ့တနင်္လာနေ့မှာအဆင်ပြေတယ်ပေါ့နော်ဇာတို့ပတ်တီး3ပတ်တီးတနင်္လာနေ့မှာအဆင်ပြေတယ်ဒီနေ့အင်္ဂါနေ့မှာလည်းငါ့ကိုငါမတွေအားလုံးပဲ10ပတ်တီး9ပတ်တီးတင်ပေးထားခဲ့တာ10ပတ်တီးလေးနဲ့အဆင်ပြေတယ်မနက်ဘက်မှာ9889ဆိုပြီးတော့အဆင်ပြေတယ်နော်ဒါကြောင့်မို့ဗုဒ္ဓဟူးနေ့တရက်စာမှာလည်းငါ့ကိုငါမတွေအားလုံးပဲအဆင်ပြေအောင်လို့ထပ်ပြီးတော့ပတ်တီးနှလုံးစလုံးတင်ပေးမယ်နှလုံးစလုံးမကြရင်တော့တစ်လုံးကြအောင်လို့အောင်းဆုံးလေးရွေးပြီးတော့တင်ပေးမှာဖြစ်တဲ့အတွက်ငါ့ကိုငါမတွေအားလုံးပဲ channel လေးကို subscribe ခေါင်းလောင်းလေးနှိပ်အများသူငါပါအောင်လို့ share ပေးသွားเนาะတူတယောက်မကြ like လက်မလေးနှိပ်ပေးသွားကြပေါ့เนาะအများသူငါပါအောင်လို့ကဲနက်ဖန်ဗုဒ္ဓဟူးနေ့နေကုန်မှာပတ်တီးလုံးမှနှလုံးတင်ပေးထားခဲ့ပါမယ်အကြိုက်တူတဲ့ကိုရီမတွေအားလုံးပဲနက်ဖန်ပတ်တီးလေးကိုထိထိမိမိလိုက်ပြီးတော့စော်ပေးပါအကြိုက်တူတဲ့ဝါသနာတူတဲ့ကိုရီမတွေအားလုံးပဲပေါက်မှာပါเนาะနက်ဖန်နေကုန်မှာအားကောင်းတဲ့ပတ်တီးနှလုံးတင်ပေးထားခဲ့ပါမယ်အကြိုက်တူတဲ့ဆိုရင်ထိထိမိမိလေးတာလိုက်ပြီးတော့စော်ပေးပါเนาะတနေ့ကအင်္ဂါနေ့လာတနေ့နာနေ့ရဲ့အင်္ဂါနေ့ရတဲ့ဟိုအဆင်ပြေသူလိုက်ပြီးတော့စော့ပေးမယ်ဆိုရင်ငါ့ကိုငါမတွေအားလုံးပဲဗုဒ္ဓဟူးနေ့မှာလည်းထပ်ပြီးတော့ရမှာပါเนาะဒီနေ့မနက်နေ့မှာငါ့ကိုငါမတွေအားလုံးပဲဟိုးမကျော်ဇာတို့ဘက်တီပေးထားခဲ့တာ3ဘက်တီလေးနဲ့အစီပြေတယ်ပေါ့နော်အင်္ဂါနေ့တနေ့စာမှာလည်းငါ့ကိုငါမတွေအားလုံးပဲ10ဘက်တီနဲ့10ဘက်တီ15ဘက်တီနဲ့တင်ပေးထားခဲ့တာ10ဘက်တီနဲ့အားလုံးပဲအစီပြေတယ်89ဆိုပြီးတော့မနက်ပိုင်းမှာကြတယ်9889ဆိုပြီးတော့ပေါ့နော်ဒါကြောင့်မို့ဗုဒ္ဓဟူးနေ့တရက်စာမှာငါ့ကိုငါမတွေအားလုံးပဲအစီပြေအောင်လို့ထပ်ပြီးတော့ရုံကြည်ကြည်လိုက်ပြီးတော့စော့မယ်ကိုရီမတွေအားလုံးဆိုရင်အဆင်ပြေမှာပါဗုဒ္ဓဟူးနေ့ရက်စာအတွက်ကိုလည်းတင်ပေးပါမယ်เนาะစိုက်တူတဲ့ကိုရီမတွေအားလုံးပဲလိုက်ပြီးတော့စော့ပေးပါထိထိမိမိเนาะဗုဒ္ဓဟူးနေ့ရက်စာမှာညီမပတ်တီးလုံးမှနှလုံးပဲတင်ပေးထားခဲ့ပါမယ်ထပ်ပြီးတော့ဗောနော်လုံးမှပတ်တီးကတော့နှလုံးအမြဲတမ်းတင်ပေးမှာပါเนาะအဲ့ထက်မှာကိုကြိုက်နှစ်သက်တဲ့ပတ်တီးလုံးမှပါလို့ရှိရင်ငါ့ကိုငါမတွေအားလုံးပဲထိထိမိမိလိုက်ပြီးတော့စော့လို့ရပါတယ်เนาะမနက်ဖြန်ဗုဒ္ဓဟူးနေ့တရက်စာမှာလုံးမိုင်ပတ်တီးနှလုံးဒီ1ပတ်တီး9ပတ်တီးတင်ပေးထားခဲ့ပါမယ်1-5ပတ်တီးလက်ဖန်ဗုဒ္ဓဟူးနေ့တရက်စာပါ1-5ပတ်တီးနေကုန်ရှိပါမယ်1နဲ့ကြိုက်တဲ့ကိုဒီမတွေအားလုံးပဲ1ပတ်တီးကိုပတ်9နဲ့ကြိုက်တယ်ဆိုရင်9ပတ်တီးကိုပတ်ပါ1-5ပတ်တီးနေကုန်ရှိပါမယ်1ပတ်တီး9ပတ်တီးပါအကြိုက်သူတွေဆိုရင်ကိုရီကိုမတွေအားလုံးပဲလိုက်ပြီးတော့စော့လို့ရပါတယ်เนาะကိုရီကိုမတွေအားလုံးက1ပတ်တီးကိုပဲကြိုက်9ပတ်တီးကိုပဲကြိုက်ကိုစိတ်ကြိုက်ပတ်တီးကိုလိုက်ပြီးတော့ထိထိမိမိစော့ပေးလို့ရတယ်ပေါ့နော်ကိုကပတ်တီးတစ်လုံးကိုဒါ1ပတ်တီးလေးကိုစာတွေကလိုက်လက်စရှိနေတယ်ဆိုရင်1ပတ်တီးကိုလိုက်ပေါ့ဒါမှမဟုတ်ဘဲနဲ့ညီမလေးကိုတို့မတို့တော့9ပတ်တီးလေးကိုကြိုက်တယ်9ပတ်တီးလေးပဲကစားမယ်ဆိုရင်လည်း9ပတ်တီးလေးကိုကစားလို့ရပါတယ်9 1ပတ်တီး1 5ပတ်တီးနေကုန်ရှိပါမယ်မနက်ဖြန်မှာ1ပတ်တီး9ပတ်တီးဒီနေကုန်အားကောင်းပါလေမနက်ပိုင်းတစ်လုံးကြရင်ညနေပိုင်းတစ်လုံးထပ်ပြီးတော့ကစားပေးပါနော်အားကောင်းတဲ့ပတ်တီးနှလုံးဖြစ်ပါတယ်ပေါ့နော်ကိုကိုမတွေအားလုံးပဲအဲ့ထဲမှာညီမတင်ကနန်းလေး3ခွက်စီရွေးပြီးတော့ထုတ်ပေးထားခဲ့မယ်ပေါ့နော်တင်းနဲ့ဆိုရင်14 15 18ပါဒါတင်းနဲ့ပတ်သက်တဲ့တင်ကနန်းလေးတွေပါ14 15 18ပါတင်းနဲ့ပတ်သက်တဲ့ကနန်းလေးတွေပါ14 15 18 9နဲ့ဆိုရင်94 56 58ပါ94 56 58ပါ1ပတ်တီ9ပတ်တီနေကုန်ပါနော်အကြိုက်တူတဲ့ကိုရီမတွေအားလုံးပဲလိုက်ပြီးတော့စော်လို့ရပါတယ်ထိထိမိမိလိုက်ပြီးတော့ထိုးပေးထားပါအားကောင်းတယ်လို့ပြောထားခဲ့တယ်နော်တနင်္လာနေ့ရောအင်္ဂါနေ့ရောအဆင်ပြေသလိုဗုဒ္ဓဟူးနေ့မှာလည်းအဆင်ပြေအောင်လို့ပါနော်ငါကငါမတွေအားလုံးပဲ1ပတ်တီ9ပတ်တီဗုဒ္ဓဟူးနေ့တရက်စာပါတင်းနဲ့ဆိုရင်14 15 18ပါ9နဲ့ဆိုရင်94 56 58ပါ14 15 18 94 56 58ပါကဲဒါလေးကိုမနက်ဖြန်ဗုဒ္ဓဟူးနေ့တရက်စာနေကုန်မှာငါကငါမတွေအားလုံးပဲထိထိမိမိလိုက်ပြီးတော့ကစားထားပေးကြပါနော်ကိုရီကိုမတွေအားလုံးပဲအဆင်ပြေမှာပါ
အားလေးပြောရင်းနဲ့ like ဒီဗီဒီယိုဖိုင်လေးကိုဒီနားရင်နားပါမယ်အားလုံးပဲတက်တာပါမနေ့ဖန်ဒီကိုမှထိထိမိမိကန်ဆက်ကြပါစေနော်